လဘဘူးသိရင်နယ်သာလန်ရေးစင်နောက်ခံလူဘန်နိုက်ကဘာစီလိုနာအသင်းကိုအနိုင်ယူကျော်ဖြတ်ခဲ့ပြီးတဲ့နောက်ချန်ပီယံလိဘိုလိုပွဲမှာယင်ဆိုင်ရမယ်ဘဲပြိုင်ဘက်ကိုမှမကြောက်ရွံ့ဘူးလို့ပြောဆိုခဲ့ပါတယ်။လဘဘူးသိကဘာစီလိုနာအသင်းကိုစီမီဖိုင်နယ်မှာနှစ်ကျော်ပေါင်း၄ဂိုး၃ဂိုးဖြင့်အနိုင်ယူကာဘိုလိုပွဲကိုတက်ရောက်ခဲ့တာဖြစ်ပြီးအေဂျက်စပါပွဲကအနိုင်ရတဲ့အသင်းနဲ့တွေ့ဆုံရမှာဖြစ်ပါတယ်။ဘန်နိုက်ကကွင်းထဲကိုသွားတဲ့အချိန်မှာကျွန်တော်တို့ဟာဘဲသင်းကိုမဆိုအနိုင်ယူနိုင်တယ်ဆိုတာခံယူထားပါတယ်။သူတို့ကတော့မနိုင်လောက်ဘူးဆိုတဲ့စိတ်ဓာတ်မျိုးနဲ့ကွင်းထဲကိုဘယ်တော့မှမသွားပါဘူး။ဘော်ဒုံနေ့မှာကစားမဲ့အေဂျင့်နဲ့စပါပွဲဟာနှစ်သင်းစလုံးအတွက်ခက်ခဲမဲ့ပွဲပါ။ကျွန်တော်တို့ကတော့ဘယ်အသင်းမက်ထရစ်ကိုအရောက်လှမ်းနိုင်မလဲစောင့်ကြည့်သွားပါမယ်။ပြီးတော့ဘောလုံးပွဲအတွက်ပြင်ဆင်ရမယ်လို့ပြောခဲ့ပါတယ်။ဘန်နိုက်ကလက်ရှိရာသီမှာလီဗာပူးအသင်းအတွက်ပရီးမီးယားလိပွဲတိုင်းပါဝင်ကစားပေးထားသလိုချန်ပီယံလိပြိုင်ပွဲမှာလည်းဘောလုံးပွဲကိုတက်ရောက်နိုင်အောင်အကောင်းဆုံးခြေစွမ်းပြကစားခဲ့သူပဲဖြစ်ပါတယ်။လီဗာပူးအသင်းကပြီးခဲ့တဲ့ရာသီတုန်းကလည်းချန်ပီယံလိဘောလုံးပွဲကိုတက်ရောက်နိုင်ခဲ့ပေမယ့်ရီယယ်အသင်းကိုအရေးနိုင်ခဲ့ပြီးဒုတိယနေရာနဲ့ကျင်းနေခဲ့ရပါတယ်။ချန်ပီယံလိဘလာကိုလီဗာပူးသင်က2005ခုနှစ်တုန်းကနောက်ဆုံးချိန်ရယူထားပြီးတမိုင်းတစ်လျှောက်ချန်ပီယံလိဘလာ5ချိန်ရယူထားကပရီးမီးယားလိအသင်းတွေချန်ပီယံလိဘလာအများဆုံးရရှိထားတဲ့အသင်းဖြစ်ရည်တည်နေပါတယ်။